30ရှစ်လ2024ပေါ့မြန်2024မွေးတိုင်းတည်းဘုတ်ရမြန်မျိုးနဲ့မြန်မျိုးရဲ့မြောက်ဖက်ထောင်းဆောင်ကိန်းနဲ့မြန်မျိုးဈေးဝယ်လာတဲ့စစ်ကောင်စီတပ်သားတွေ12ယောက်နဲ့15ယောက်လောက်ကိုအနီးကချောင်းချောင်းပြစ်ခတ်ပြီးကမှတန်ရရသွားတဲ့ဗီဒီယိုလိုက်ဒုံးနဲ့ပုံကျဲတိုက်ခိုက်ခဲ့တာဗျ။အဲဒီမှာတော့ဒီဆိုဒီဝန်နိုင်တဲ့ဒီဆိုဒီအောင်စော်လင်းဒီဆိုဒီဝန်နိုင်တဲ့ပြည်တဲ့အောင်စော်လင်းရတော့ထိခိုက်တန်ရရတယ်ပေါ့။မီတာတရားဝန်ကျင်ရတဲ့ပြစ်ခတ်တိုက်ခိုက်နေတာဗျ။ရုံးနဲ့ဘုံကကိုကြီးဒုံဘုံဒီရှစ်လုံးလောက်ကြည့်ခဲ့တယ်ဗျာ။တိုက်ခိုက်ပြီးနောက်ပိုင်းမှာဒီကောင်တွေကတော့စက္ကဆာကနဲ့စက္ကဆာရဲ့စက္ကရခပက္ခတွေကမြူရဲရပဲကွ။အမြဲတမ်းလက်ခံရကြနေကောင်းလေဒီမြန်မာကပါရင်းတည်ရဲ့ PLN ပြောင်းကြတဲ့ခွဲ့ပေါပကပါရဲ့ဦးကြီးပေါပကပါရဲ့ဒုကပြောင်းကြတဲ့ခွဲ့ MYG ရဲ့ AF ရဲ့ခိုင်တာမူကြီးပေါပကပါတို့ပုံပါဝင်နေကြ